ဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့စဉ်းစားကြည့်တယ်တဲ့ခန္ဓာကိုယ်ကြီးကိုသူဝေဖန်ကြည့်တယ်သုံးသပ်ကြည့်တယ်အဲ့လိုသုံးသပ်ကြည့်တယ်ဝေဖန်ကြည့်လိုက်တယ်ဆိုတော့လည်းပဲအဖြေကဘာထွက်လဲဆိုတော့တန်ဖိုးမရှိဘူးဆိုတဲ့အဖြေပဲထွက်တယ်တဲ့ဘာဖြစ်လို့တန်ဖိုးမရှိဘူးဆိုတဲ့အဖြေထွက်လဲဆိုတော့အကြောင်းပြချက်ကတော့ခိုင်ခိုင်လုံလုံကိုပြထားတဲ့သူကဘဟုရောဂနံသာရဒနာပါဝေနနေတရတံဣမတခန္ဓတတိလနာမတံရောဘဟုရောဂနံမြားပြားလှစွာသောယောဂဝေဒနာတို့ဖြင့်သာရဒနာပါဝေနအမြဲတမ်းဆက်ဆံနေသည့်အဖြစ်ကြောင့်နေတရတတကယ်တန်ဖိုးမရှိသောဣမတခန္ဓတဤခန္ဓာကိုယ်ဤသာရောနာမအနှစ်သာရမြည်ဒီကတိလံတိလံတရားပါပေ၏ဒီခန္ဓာကိုယ်ကြီးကိုသူကတန်ဖိုးမရှိဘူးလို့ပြောတာအကြောင်းမဲ့ပြောတာမဟုတ်ဘဟုရောဂဏံသာရရဏဘဝေနမြောက်များလှစွာသောယောဂဝေဒနာတို့ဖြင့်နှိမ့်ဆက်ခြင်းကိုခံရတဲ့အတွက်ကြောင့်လို့သူကအကြောင်းပြတယ်ဒကာသမားတို့ဦးရှင်တို့ငါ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 ဆိုပြီးတော့အတ္တဆိုပြီးတော့ဆွဲလန်းထားတဲ့ဒီခန္ဓာကိုယ်ကြီးဟုတ်လားဘာတုံးလို့ဝေဖန်ကြည့်လိုက်တော့ယောဂတုံးကြီးပဲမတက်တာတဲ့သဘောတွေရှုနေတာပါပဲကြည့်တာနဲ့သိတာတော့ပွားမှာပေါ့ဗျာစီယုံစီကံသွားရမှစီဆာရမှစီထိုးရမှငါခန္ဓာကိုယ်ကြီးကိုယောဂကနှိမ့်ဆက်နေတယ်လို့အဲ့ဒါလို့ထင်ရင်တော့ဒါပြည့်စုံတယ်လို့မဆိုနိုင်ဘူးကြီးမားတဲ့ညံလို့လည်းပဲမဆိုနိုင်ဘူးအမှန်ကတော့ဒီခန္ဓာကိုယ်ကြီးမှာမတက်တာတဲ့သဘောယောဂသဘောဆိုတာကတော့အချိန်နဲ့အမျှရှိနေတယ်နကုလပိတာတကကြီးကိုမြတ်စွာဘုရားဟောထားတာရှိတယ်လေမုဟုတ်တံပိအာရောက်ချံတခဏမြတ်ကျမ်းမာပါတယ်လို့ဝန်ခံခဲ့မယ်ဆိုလို့ရှိရင်ကိမေညတရံပါလားအဲ့ဒါမိုက်မဲလို့ပဲကိုကိုကိုတခဏလေးနေကောင်းပါတယ်လို့ပြောခဲ့ရင်အဲ့ဒါဘာလဲတော့ခန္ဓာရဲ့အကြောင်းကိုတကယ်မသိလို့ပဲကိုခန္ဓာရဲ့အကြောင်းကိုကိုတကယ်မသိလို့ဆိုလိုတာကခန္ဓာကိုယ်ကတခဏလေးမြတ်ကောင်းတယ်လို့တောင်းဝန်ခံလို့မရဒီနေမှာပြည့်တတ်ပေါင်းတော်ကောင်တို့ခန္ဓာကိုယ်ကိုယောဂကနှိမ့်ဆက်တယ်ဆိုတဲ့နေရာမှာအသေးစိတ်လေးတွေနားလည်ဖို့အတွက်တတိကြီးဖို့တော့လွန်တယ်ပေါ့တတိထားပြီးတော့ကြည့်နော်တတိမမူရင်ကိုတောင်မမြင်ဘူးတတိမူမယ်ဆိုရင်တော့မြူတောင်မြင်နိုင်တယ်ဆိုတာအလွန်မှန်တယ်တတိကလေးထားပြီးတော့ကြည့်မသက်တာတဲ့သဘောကတော့အမြဲတမ်းရှိတယ်ရားလို့ကိုရတယ်ဟုတ်လားညောင်းလို့ပြောင်းထန်ရတယ်နော်အသက်ရှူမွားလို့ခါဆန့်ပြီးတော့ပြင်းပြင်းရှူလိုက်ရတယ်အနည်းဆုံးအဲ့ဒါကတော့မရှိဘူးလားရှိတယ်နောက်ပြီးတော့ဦးဇင်းတို့ဒကာတော်မတို့ရဲ့တန်တန်မှာအကြီးမားဆုံးယောဂါဆိုပြီးတော့မြတ်စွာဘုရားနာမည်တက်ပြီးတော့ဟောထားတဲ့ယောဂါတစ်ခုကလည်းပဲသေယာပါမယ့်ယောဂါတစ်ခုရှိတယ်အဲ့ဒါကဘာတော့ဆိုတော့ဆာလောင်ခြင်းဆိုတဲ့ယောဂါနော်ဇိကိသံပရမရောဂါဆာလောင်မှုသိခြင်းသည်ယောဂါတွေထဲမှာတော့အလွန်ကဲဆုံးသောယောဂါပဲတဲ့ဘာဖြစ်လို့တော့ဆိုတော့ပျောက်သွားတယ်ရဲ့လို့မရှိဘူးဒီခန္ဓာကိုယ်ကြီးရှင်သန်နေတယ်ဆိုတာအာရဒတ်တွေကိုလောင်ကျွမ်းရင်းကုန်ခန်းစီရင်းဖြင့်ရှင်သန်ရတာအဲ့ဒါဦးဇင်းတို့မနက်ခင်းကထည့်လိုက်တဲ့အစာအာဟာရဟာနေ့လည်လောက်ရောက်တော့မရှိတော့မရှိတော့ဘာဖြစ်လို့ခန္ဓာကိုယ်ကြီးကငါတဲကိုအစာအာဟာရထည့်ပေးအောင်ဆိုတာကိုဗဇက်နဲ့မပြောတတ်တော့ဆာလောင်မှုဆိုတဲ့ဝေဒနာတရက်ကိုပြပြီးတော့မတောင်းဘူးလားတောင်းတယ်ခန္ဓာကိုယ်ကြီးကရုပ်ပိုင်းဆိုင်ရာကြီးကတောင်းတတာဆာလောင်တာကိုတရားဓမ္မတို့ဦးဇင်းတို့တွေကတက္ကရာဒိဋ္ဌိမကင်းကြသေးတော့ငါဆာလပြီလို့ဆာတာကိုငါလို့ထင်တယ်ပေါ့ဟုတ်လားတကယ်တမ်းကတော့ဒီယုတ်ကြီးကရှင်သန်နေတယ်ဒီယုတ်ကြီးပျက်စီးမသွားအောင်ရှင်သန်နေတယ်ဆိုတာကဒီအာရဒတ်တွေကိုအကြောင်းပြုပြီးတော့အာရဒတ်တွေကိုလောင်ကျွမ်းရင်းဖြင့်ရှင်သန်ရတာဆိုကြပါစို့မော်တော်ကားတစ်စီးပြေးနေတယ်ဆိုရင်ဒီစီးတွေကိုလောင်ကျွမ်းပောက်ကွဲကုန်ခန်းစေရင်းဖြင့်သူပြေးရတာပေါ့ပြေးနေတဲ့မြန်စီကတော့ကုန်းနေမှာပဲဟုတ်တယ်မဟုတ်လားကုန်းနေတဲ့မြန်တော့ထည့်ရမှာပဲမထည့်ချင်ရင်ပြေးလို့ရမှာမဟုတ်ဒါကြောင့်ပိဋကပေါင်းတော်ကောင်းတို့ဒီဆာလောင်ခြင်းဆိုတဲ့ယောဂတရက်၃ခါလောက်ကုစားပေးရတယ်ပေါ့တရက်ကုလို့မပြီးတစ်လကုလို့မပြီးเนาะအချိန်တိုင်းသူ့ကိုကုရလိမ့်မယ်ဒီမှပဲဒီယောဂပျောက်မယ်လို့မဆိုနိုင်ဘူးလားဒါပေမဲ့နောက်ခန္ဓာတစ်ခုရပြီဆိုရင်အဲ့ဒီယောဂကဆက်ပြီးတော့ရအောင်မှာပဲဒါကြောင့်ပိဋကပေါင်းတော်ကောင်းတို့ဒီခန္ဓာကိုယ်မှာယောဂအမျိုးမျိုးရှိနေတယ်ဆိုတာကိုနားလည်ဖို့လိုတယ်တကယ်တမ်းကတော့ခန္ဓာဟာဘဝဟာပြဿနာပါပဲအမျိုးမျိုးရှင်းရတယ်ပေါ့နော်အဝတ်နဲ့ရှင်းရတယ်အစားနဲ့ရှင်းရတယ်ရာသီဥတုမျှတအောင်လုပ်ပြီးတော့ရှင်းရတယ်ဘာလို့ဆိုဒီယုတ်ကအမျိုးမျိုးသူကဖောက်ပြန်လွယ်တဲ့သဘောရှိတာပေါ့ဒီနေမှာဦးရှင်တို့ပြည့်တဲ့ပေါင်းတော်တော်တို့ယောဂဆိုတာနဲ့ပတ်သက်ပြီးတော့
yoga bu biar ada orang surat ni. Macam apa kita boleh senang biar biar malu sekarang kangen deh no. Ya suap ya aku yang dah baca mail deh. Ya suap ya yoga surat bahu biar ada. Kalau ya suap ya kalau yoga biar deh. Rogo di ko beku rubana medan diwasana. Yoga surat yoga aku biar ada. Yoga surat bahu biar ada. ถ้าอันนั้นเส้นนั้นเดียวกันเนาะโยกาสุระโยกเดียวกับพี่ละโยกเดียวสุระเปล่ารูปดีดีรูปบางพบยันเด็ดเด็ดเถอะบ่บุญเดือนเดือนเดือนมีอุปเชตเองเดือนเดือนเดือนมีอุปเชตเมื่อเดือนอาสาหะเดือนเดือนหาเดือนมีอุปเชตยันเนี่ยหาสิ่งที่ฉันน่าบูชีมีอันมีสิ่งก็เดือนมีอุปเชตตัวไล่ปีเดือนมีอุปเชตยันเนี่ยเดือนมีอุปเชตเนี่ยอะไรรูปดีดีรูปบางอะไรโยกาเว้ยเอริโยกเย่พบยันมุ่ยเดือนโมขันซาร์เดวีเดน่า ดูดีกว่าวิรณะกูโยกาโลเทน่ะมังกาวิรณะกูโยกาโมกูโยกาโยกาโยกาเย็ดดังกูขันซาละกามาวิรณะเฮ้ยล่ะอะไรโยกดีโยกาสุดเด็ดหอบโยกเจ้ากูน่าเลยยันน่าเลยตลอดที่ขันากูฮะโยกาโดนยิปเชตเดชุระมิเชมุล่ะใช่เนี่ยมีอะไรผิวเปลี่ยนเนี่ยอะไรผิวเปลี่ยนอะไรสุดละกากูฮะกองรูปผิวเปลี่ยนอะไรละมากองรูปผิวเปลี่ยนอะไรละมันยังรูปผิวเปลี่ยนอะไรเปล่ากองยังผิวเปลี่ยนเสียมเราได้ท้าเลยผู้เป็นสิเดลิ เขาเดาหมดละที่ใดก็เด็กอะไรมาเรื่องนี้เรื่อยๆนายว่าดังมันเองนะการที่ใดพัลลุเพนเนี่ยนิรุญญาละนั่นเนี่ยลีโอคาลีโรสันเลยอาทิตย์เราชีวะกงลุงแบบพี่เลยอาองดังมาเนี่ยลีโรสรุลีมันลมยูโรชาเนี่ยชายามาบ่เท่าละเนื้อซุ่มผิวเปลี่ยนมุสุระก็รอไม่ใช่เป็นนิบุสุระมันเลยผิวเปลี่ยนอะไรสุระก็อะไรมาตัดตานเลยที่ใดมากองลุงหัวใจลุกจีเมสุระตะโบบ้าเว้ยแต่โยกาตะโบก็อุ้งเส้นกันเทียนช่างองค์เจ้าละเนาะ